စေတိတ်ပံပညာရဆိုတာအလွန်ကိုကျယ်ပြန့်ပြီးတော့လက်ရှိမှာဆိုရင်လည်းတိတ်ပံနေကြတိုးတက်မှုတွေရှိနေကဏ္ဍတစ်ခုပါပဲဒီလိုတိုးတက်လာမှုတွေကြောင့်အရင်တုန်းကတော့စံတဝါဝဖြစ်ခဲ့ရတဲ့အခြေအနေတွေကဒီနေ့ခေတ်မှာတော့မရှိသလောက်ဖြစ်သွားခဲ့ပါပြီအဓိကကတော့နည်းပညာတိုးတက်မှုတွေကိုစေတိညာနေပြမှာတွင်ကျေစွာအသုံးပြုလာခြင်းကြောင့်ဖြစ်ပါတယ်ဒီလိုတိုးတက်မှုတွေကိုစတင်အခြေတည်ပေးခဲ
man. A jay no one so in a joo ra do mu. Canago to be man kede, a chinny rego. See a winga, a pingani, mansa biro da, kuda muri loke jaraba. Dabime, mansa kuda ya, pete joa, tiamu by ma, a lo ane gavari. The name maro, jaman juba be da pinachin to upide, we her gunna rojangaro. Pia alum yale, dangwe tema, let's say pedan sister murigo, did anybody. Dilina murigo, mongane madonia pibi. Barium plastic do sign her nine, though lame tare, get no young chin below naro, be jump kedo, lame tread at the young machine ago to lajavari. Tabi may get no young chin go over me yah at joy, taga, by young chin lesso out of tidu, nena jaw, ish, young chin look me be like javari. Dilo shall be dressing muri jabe, toga, tongue want the kunima, chuba, pira, no way so go yashi kevari. Whoever got narrow just then shall be dressing muri guru, sipping yan neberry ma, don't chan I like kamaro. အလုံးအတုံးဝင်တဲ့တမန်ဒီပညာဆိုတာထပ်ပေါ်လာခဲ့တာဖြစ်ပါတယ်ဒီလိုရှာဖွေတွေ့ရှိမှုတွေကအစောပိုင်းမှာတော့လူအများပြားရဲ့ပြည့်ရဲ့ခြင်းကိုခံခဲ့ရပါတယ်ဘလောင်းချင်းအောင်လဲဆိုရင်မမြင်နိုင်တဲ့အရာကိုတပုံချိုင်ကူးလို့တဲ့နီလန်းဆိုပြီးပြောဆိုခံရမှုတွေရှိခဲ့တဲ့အချိန်ပါပဲပရိစီဝါစီပရိစီဝါစီကိုလူအများဆုံးယဉ်ကျေးကြတာကတော့အလန်ဆန်နာဖလေမင်းစာတွေ့ခဲ့တဲ့ပရိစလင်ပဲဖ
ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီအချိန်တုန်းကဓာတုပညာရှင်တွေဖြစ်ကြတဲ့ Alfred Partin နဲ့ Paul Nestor ကတော့ Severus Sun ကိုတီထွင်ခဲ့ကြပါတယ်။ဒီနေ့ခင်မှာတော့အဲ့ဒီ Severus Sun ကို Aspen Loop Min လို့တည်ကြပါတယ်။ Severus Sun ကို Sephin လို့ခေါ်ကြခဲ့တဲ့ကာလာပါရောကကုသရေးမှာထိရောက်စွာအသုံးပြုနိုင်တဲ့အတွက်ဒီစိတ်ကပိုသက်စိတ်လောကကိုစတင်မှုဖြစ်ခဲ့ပါတယ်။1928ခုနှစ်မှာ Alexander Fleming ရှာတွေ့ခဲ့တဲ့ Penicillin ဆေးကတော့ပရိစီဝါဆေးတွေကလူအများပြားရဲ့အာရုံစိုက်မှုတွေကိုရနိုင်ခြင်းမှာပဲတွေ့ရှိခဲ့တာဖြစ်ပါတယ်။ဒီနေ့အချိန်မှာတော့ပရိစီဝါဆေးတွေကနီလန်အမျိုးမျိုးနဲ့တိုးတက်လာခဲ့ပြီးတော့တခြားကာကွယ်ဆေးတွေနဲ့ပေါင်းစပ်အသုံးပြုလာနိုင်တဲ့အတွက်အဆုံနာကဲ့သို့ယောဂါတွေကိုထိရောက်စွာတိုက်ဖြတ်လာနိုင်ခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့မှာကျွန်တော်တင်ဆက်ပေးသွားခဲ့တာကတော့ဆေးပညာနယ်ပယ်ကိုတိုးတက်ပြောင်းလဲစေခဲ့တဲ့ကနဦးတီချွင်မှုများအပိုင်းနှစ်ကိုတင်ဆက်ပေးသွားတာဖြစ်ပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးများပဲတင်ရှိပါတယ်ခင်ဗျာ။